စစ်တွေခရိုင်တရားရုံးကနေဒေါက်တာအေးမောင်နဲ့ဆိုင်ရေးဆရာဝင်ဟင်အောင်တို့နှုတ်ဦးကိုနိုင်ငံတော်အကြီးညိုပြည့်စင်မှုပုံမှန်905ခါခွင့်နဲ့နိုင်ငံတော်ပုံငယ်မှုပုံမှန်3111နဲ့စက်တင်ဘာလ10ရက်နေ့ကဆွေးကျက်တင်လိုက်တာဖြစ်ပါတယ်။အဲ့ဒီဆွေးကျက်အတင်ခံရတဲ့အမှုနှမှုလုံးကိုပြည့်ပြည့်ပေးဖို့အတွက်ရခိုင်ပြည်နယ်တရားလွှတ်တော်ကိုအခုရက်ပိုင်းအတွင်းမှာတင်ပြလျှောက်ထားမှုတွေပြုလုပ်သွားမှာဖြစ်ပါတယ်။ကျွန်တော်ဒီခုရက်ပိုင်းတွင်းမှာတော့ပြည်နယ်တရားလွှတ်တော်ကိုတင်ပါမယ်။နှမှုလုံးကိုတင်ပါမယ်။အဲ့တော့၄မှုမှာနှမှုကြံခဲ့တယ်ပေါ့ဗျာ။905ဂန်ငယ်ပြုတ်သွားတယ်စစ်ခွန်တက်ပြုတ်သွားတယ်အဲ့တော့905ခတ်ခွေနဲ့122ကိုကျွန်တော်ရက်ပိုင်းတွင်းမှာပြည်နယ်ဘက်တို့ကိုသူတို့နှုတ်ဦးအပေါ်အမှုနှမှုနဲ့ဆွေးကျက်တင်လိုက်တာဟာ1983ခုစကရဲများဥပဒေနဲ့ဆန့်ကျင်နေတယ်လို့တရားစီရင်ရေးအပိုင်းမှာလည်းမှားယွင်းနေတယ်လို့ယူဆတဲ့အတွက်ဆွေးကျက်တွေကိုပြည့်ပြည့်ပေးဖို့တင်ပြသွားမှာဖြစ်တယ်လို့ဇာရေးဆရာဝင်ဟင်အောင်ကပြောပါတယ်ဆုံးဖြတ်တဲ့ဟာကိုအဲ့တော့ကျွန်တော်တို့ကအပေါ်မှာပြဖြတ်ဖို့အတွက်ဒီစစ်ပွင့်နေရာထဲမှာစားပြီးတော့ကျွန်တော်တို့ဟိုတက်တော့မယ်ဗျာအားမှာကြာရင်ဘာဖြစ်စဉ်ဟို1983စကနေရဲ့နောက်ဥပဒေရလည်းမညီဘူးပြီးတော့တရားစီရင်ရလည်းဒါကတော်တော်လေးမှောင်ရနေလို့ကျွန်တော်တို့သုံးသက်တဲ့တဲ့ဒီအပတ်မှာကျွန်တော်တို့ယူခံတက်တော့ဖို့ရှိပါတယ်ခင်ဗျာကျေးဇူးတင်ပါတယ်သူတို့နှုတ်ဦးကိုနိုင်ငံတော်ပုံငယ်မှုရာဇသက်ကြီးဥပဒေပုံမှန်3111နိုင်ငံတော်အကြီးအညိုပြည့်စင်မှုပုံမှန်905ခါခွဲတို့နဲ့ဆွေးကျဲတင်လိုက်ပြီးလူတရားအကျဉ်းယုံချင်းကိုတော့စက်တမလ18ရက်နေ့ကိုရှင်းဆိုလိုက်တာဖြစ်ပါတယ်ခင်ဗျာ